လာပါရှင် Daily Square Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့ Concrete Mule နယ်အတွင်းရှိအာနာသိစစ်တပ်ရန်ရာများတွင်ပါဝင်နေကြသူများ9ရက်အတွင်းထွက်ခွာကြရန် KNU ကသတိပေးထုတ်ပြန်ဆိုတဲ့အကြောင်းအရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ KNU ပြည်နယ် Concrete Mule နယ်အတွင်းရှိအာနာသိစစ်တပ်ရန်ရာများတွင်ပါဝင်နေကြသူများအားလုံး9ရက်အတွင်းထွက်ခွာကြရန် KNU ကသတိပေးချက်ထုတ်ပြန်လိုက်သည်။ Concrete Mule နယ်အတွင်းရှိကျိုက်တုံမြို့ကော့ဂရီမြို့စုကလီမြို့နယ်ဝေါ်လမြိုင်မြို့တို့ရှိအာနာသိစစ်တပ်၏အုပ်ချုပ်ရေးအောက်တွင်ရှိနေသောရန်ရာတွင်ပါဝင်နေကြသူများအလုံးထွက်ခွာပေးရန်အချိန်ချင်းတတိပေးအပ်ပြီးဖြစ်ကြောင်းသို့ဖြစ်၍ယခုအမိန့်ထုတ်ပြန်သည့်ရန်မာစာ၍ခုနှစ်ရက်အတွင်းမြို့အတွင်းမှအမြန်ဆုံးထွက်ခွာကြရန်နောက်ဆုံးအချိန်အတိပေးရကြောင်းဖော်ပြထားသည်။အမိန့်ထုတ်ပြန်ချက်ကိုမလိုက်နာပါကနောက်ဆက်တွဲပြဿနာများကိုတာဝန်ယူမည်မဟုတ်ကြောင်း KNU ကတရားဝင်အမိန့်တတိပေးချက်ထုတ်ပြန်လိုက်ပြီးဖြစ်ကြောင်းသိရှိရသည်ဆလပေးရှေးတောင်တိုင်းနှစ်ပတ်လည်ခန္ဓာပြုလုပ်စဉ်ဒရုန်းဖြင့်ပုံကျဲခံရမှုပိုးကြီးအပါဝင်အရာရှိများတရားရပြီးသိဆုံးသူများလည်းရှိဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်မွန်ပြည်နယ်မော်လမြိုင်မြို့ရှေးတောင်တိုင်းစထာနာချုပ်ရတခါတွင်နှစ်ပတ်လည်ခန္ဓာပြုလုပ်နေစဉ်ဒရုန်းဖြင့်ပုံကျဲခံရပြီးပိုးမှုကြီးဒုပိုးမှုကြီးအပါဝင်အရာရှိများတရားရရှိပြီးဒုရကံမှုနဲ့တသနှုသိဆုံးကြောင်းသိရှိရသည်ယမန်နေ့နိုဝင်ဘာလ16ရက်ယနေ့9နာရီခွဲအချိန်ကမော်လမြိုင်မြို့အရှိတောင်တိုင်းစစ်ဌာနချုပ်ရတခါတိုင်းနှစ်ပတ်လည်ခန်းနာကျင်းပနေစဉ်တွင်ရှာထူအောင်ဤပညာတပ်ဖွဲ့ Alphabets တပ်ဖွဲ့ကပြင်းအပြင်းဖောက်ခွဲရေးပုံဖြင့်တိုက်ခတ်ခဲ့ခြင်းဖြစ်သည့်တေးတဲ့ဝီကတိကျမသိရပေမယ့်နေရာတွင်နှစ်ယောက်သေးတဲ့အပြင်းထန်တရားရတဲ့ဗိုလ်မှူးကြီးတွေလည်းရှိရဲအရာရှိကော်တွေလည်းထိတယ်ဟုအရှိတောင်တိုင်းစစ်ဌာနချုပ်နှင့်ဤဆက်သည့်တပ်တွင်သတင်းမြကပြောသည်အဆိုပါတိုက်ခတ်မှုတွင်ရှိတောင်တိုင်းစစ်ဌာနချုပ်တိုင်းခမ်းမှရှောက်လန်းနေရင်ရနာဝင်ခွင့်အတွင်းသို့လေးခွဲစနစ်ဖြင့်ဘုံချရောက်ပောက်ခွဲခဲ့ပြီးပုံမှုကြီးဒုပုံမှုကြီးနှင့်အရာခံမှုအရာရှိများအရာရှိကတော်များထိခိုက်ဒဏ်ရာအပြင်းထန်ရရှိခဲ့ပြီးဒုအရာခံမှုနှင့်တပ်သားတို့မှနေရာတွင်ပင်သေဆုံးသွားသည်ဟုဆိုသည်အဆိုပါတိုက်ခိုက်မှုကြောင့်ခလာရ19မှဒုပုံမှုကြီးကျော်မင်းထွန်းခမရ950ခွန်မှဒုပုံမှုကြီးခန့်အောင်နဘာဟာနှစ်မှာပုံမှုကြီးစော်လင်းထုံခမရ956မှာဒုပုံမှုကြီးဝင်းအောင်ထွန်းတို့မှာအပြင်းထန်တဲ့ရာရရှိပြီးစာရခွဲနှစ်မြင့်ဆောင်938မှာဒုရကံဘဝင်းထိန်နေခမရ341မှာတတဟိန်လွင်ဆိုတို့နှုတ်မှာနေရာတွင်တည်ဆောင်ခဲ့ကြောင်းသိရသည်ဤခဏကို DKBA BGF တပ်ဖွဲ့များတက်ရောက်ခဲ့ကြကြောင်းသိရပြီးတိုက်ခိုက်မှုကို Alphabet တပ်ခွဲနေနေမြေကန် ERO တပ်ဖွဲ့တို့ပူးပေါင်းပြီးဆူဆိုက်ဒရုန်းနှစ်စင်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရသည်။ဆလပီကျောင်းမဲမြို့အမကငါအလဲတန်းစာတင်ကျောင်းဝင်းတွင်စစ်ကောင်စီတပ်များမှလက်နက်ခဲယံများပို့ဆောင်ထားဆိုတဲ့ကြောင်းအရကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းကျောင်းမဲခရိုင်ကျောင်းမဲမြို့နယ်အမတ်ခွနရက်ွက်ရှိအမကငါအလဲတန်းကျောင်းဝင်းတွင်စစ်ကောင်စီတပ်ဖွဲ့ဝင်များမှလက်နက်ခဲယံများပြေဆုံးပို့ဆောင်ထားကြောင်းဒေသခံများထံမှသိရသည်။အဆိုပါလက်နက်ခဲယံများကိုအမကငါအလဲတန်းစာတင်ကျောင်းဝင်းတွင်နိုဝင်ဘာလပထမပတ်တွင်ပို့ထားခြင်းဖြစ်တော်လဲကျောင်းသားမိဘများကနိုဝင်ဘာလ14ရက်နေ့မှာစတင်တွေ့ရှိကြခြင်းဖြစ်သည်ဟုစစ်ကောင်စီနှင့်နှိဆက်သူတို့ကပြောသည်စစ်တပ်ကလက်နက်တွေကိုဘယ်ချိန်ကပို့ထားမှမသိလိုက်ဘူးဒီနေ့မနေ့ပိုင်းမှာတွေ့တာဒါတွေတွေ့ပေမဲ့ကလေးတွေကိုကျောင်းဆရာမကြီးကအိမ်ပြန်မလုပ်ဘူးဆရာမအချို့တွေကတော့ကလေးတွေကိုခေါ်ပြီးအိမ်ပြန်သွားကြတယ်ဟုလက်နက်ခဲယံများကိုတွေ့ရှိသူတို့ကပြောသည်အမကငါလဲတန်းစာသင်ကျောင်းဝင်တွင်လက်နက်ကြီးခဲယံများစစ်ကောင်စီတမပို့ဆောင်ထားခြင်းကြောင့်ယနေ့နိုဝင်ဘာလ19ရက်နေ့တွင်ကျောင်းတက်သူတဦးတယောက်မှမရှိကြောင်းဒေသခံများကပြောသည်။အဲ့ဒီကျောင်းကကျောင်းဆရာမကြီးရဲ့မျိုးသားကစစ်တပ်ကပင်စင်ယူထားတဲ့သူပါ။နေရောမရပါစစ်တပ်ထောက်ခံကြတဲ့သူတွေစစ်တပ်တရင်ပေးလဲလောက်တာတမျိုးလုံးတည်တဲ့လက်ရှိကျောင်းမဲတက်တွေကတော့အင်အားတွေလည်းဖြည့်ထားတယ်ဟုကျောင်းမဲမျိုးကတူကပြောသည်ထို့ပြင်ပြီးခဲ့တဲ့နိုဝင်ဘာလ14ရက်နေ့တွင်လည်းကျောင်းမဲမျိုးစစ်ကောင်စီဆောက်လုပ်ရေးအင်ဂျင်နီယာတပ်ကိုရှမ်းပြည်မြောက်ပိုင်းညောင်မဟာမိတ်၃ဘွဲ့ကဝင်ရောက်တိုက်ခိုက်ခဲ့သေးသည်။ကျောင်းမဲမျိုးရှိချင်းမြန်တရင်ခမရ900တင်းနဲ့ချင်းမြန်တရင်ခမရ900နှင့်တရင်ပပလဲတွင်စစ်ကောင်စီတပ်ထောင်ထားသည့်မိုင်းကိုကျောင်းမဲမျိုးကတူနေမိ၍မိုင်းပောက်ခွဲကတည်ဆုံခဲ့ကြောင်းဒေသခံများကပြောသည်။လက်ရှိတွင်ကျောင်းမဲမျိုးခမရ900တင်း902တရင်များကိုလာရှုမမရဟရင်များအဖြစ်ပစ္စည်းဖြန့်သည့် box ကားများဖြင့်လက်နက်ခဲရန်ရိတ်ခါများတင်ပို့ထားပြီးအင်အားဖြည့်တင်ထားကြောင်းစစ်ကောင်စီတပ်နှင့်နှိဆက်သူတို့ကပြောသည်။ချင်းပြည်နယ်မတူပီမြို့နယ်ဝေလူကျေးရွာမှာနိုဝင်ဘာလ15ရက်နေ့ည9နာရီခွဲကခလင်းငယ်ရီစုဝေးစာကျက်နေတဲ့ညစာကျက်ဝိုင်းကိုစေဥစုကတိုက်လေနဲ့ဘုံကျဲတာကြောင့်ခလိငယ်ရှိဦးနဲ့တောင်းဆရာပါဝင်ဒေသခံ72ဦးသေဆုံးတယ်လို့မတူပီမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့က
နိုဝင်ဘာလ16ရက်နေ့မနေ့ကထုတ်ပြန်ပါတယ်။ Matubi Mune, we luce wago, type web shipwara mashibe, sales suga jaume, li jangane, lay out bone jetalo, setana neva, picata jang, jaywa drain, jaya pagwebi, yasacha wima, satane, tanganine, sangane ja, janga kling a shoe, CDM jangsia dune, ayata pidu no, suzu bounce ado, they song dalo diabare, sales suye, jangme, li jang thong, bone jetta kaimu jang, they song the reha, CDM sea uhalang, at the setane, mountain home, at the gane, malidimo, At the Sanane Mount Shamwila. At the Gone Mount Gino. At the Conane Mount Yawe. At the Conane. At the Conane Mount Buigonta. At the Conane Mason Lisan. At the Saturday Makindase. Udenai. U on Zaro Piedelu Diabare. Tabin Satin Jow. Padae Saone, Ne Mabia. Me Long Junga. A mutami Liu Bawin. Tigai Dayado Mabia Shibi. Dayado Yedwe. Sala season is a Piedelu Sobare. Through Alonga, we do Jayashi, Yasaja Wima, Satin Janese. Silsua, Jelly in a Bonte Takaga, Satan and Picata Jan, Timan de Songer Apsed Lusuari. Dilu Silsuga, Picata Jan, Satin Jan and Milan Piacibi, Pataya Sound the Chone, Ne the Chule, Piacigarello, but to be Mune, Pidu Choye Puegato Piamare. Dilu Silsuga, Lijando, Bonte Takataha, Diwepi Baja Machibe, a town may pick a kid Apsed Lu, but to be Mune, Pidu Choye Puegato Piamare. Salabi, Colombo do lie out deco the Edemia Aloe, Double Madane, Telemia, Yes cane, Sitatano, Bibuya, Hotemiago, maybe so a jaunya would disabibame, Champion down my Colombo do lie out deco the Edemia, Double Madane, Cui, Telemiago, saying Pubia me who, Yes cane, Sitaka, Hotemiago, PRB, Chain Chownijao, Hotelong and Shemiaga, Bio Sudi, Nuimbalana say any Masayla County, Colombo do lie out deco the Edemiago. Double Madame Yuga, Tasaya, yes, can a citado, memory stick to Moho, CD to Moho, Vivama, Timpia, Matajao, Hotelung and Shimaga, same being like the Pian Piale since Apia, Vitaya Candole, a Tame Yahusoga, Pia Baby, Mapimani, Sawyer Pian, Pio Sujang, the Yadi, Nuimala Sangaya Niga, Green Heaven Hodema, Lode, see Wima Piodora, Akula Nasaya Nigani, Lagonetti, Kaloma, Lia Decore, Ederigo, Double Madaya Ubi, Tasaya Yes Kango, Dimbia Melo, Hotelung and Shinu, Nunjare, Hotelung and Shinia, Semapi Bulo, Pianle Sinsa Pivalo, Mitaya Kamime, Tame Yasubi, Mapimini Sanga Pivu Pia Pipio like the Hu, Hotelung and Shinduga Piobari, A Tempest Council, Loya Jang, Kalomu Iki, Dwalung and Yava. Chigamibi, Edemia, Laya, Yota Nijao, Colomuma Hotelung and Yaga, the Nitinu Tapio Sujadi, Salabi, a jumper mea langa, Edri Mumia, Pimba, Boylan the Bimia, Yai Shui Sambi, Sayonui, a nigger, Jija Gogani Dole, Sayia, show me that Jonis Rajang Yagodin Sabibame, a jumper mea langa, Edri Dreso Mumia, Pimba, Boylan the Bimia, Keys in Yago Shui Sambi, Nibio Sayonuina. A chain be a teacher cook any dolly, nine and one type way marry. See ya, show me other, sell a yin sign ya, they pit down. Sipped in your quatamati shiadi. Rumbala say any massarding way, jumper me out like the. Meet the boy land the bay, meet the edry mumioma. Melo sound of a shri sign be. Navy or say only in tanga. See ya, teacher cook a mugo, die ya, song your lee jow. Yes, she don't read the other nine and one ma, type way marry, set up a ma, yin la mumiago. Me online die ya, kind when it dolly, conia da gala, drink, show me other, don't read the other, the shiadi. ဒီပြီးတော့ဇီယာသီရီစေယုံမှာယုံတက်နေတယ်လို့သိရပါတယ်။ညနေနဲ့မနက်အစောပိုင်းစီဝေးတွေလုတာတွေလည်းရှိတယ်။စေယီရီဆိုရင်လည်းအနီးကကြီးချက်ကုတ်ခဲ့တယ်လို့သိရတယ်။ပြင်ပအဲ့တဲ့တွေ့တာပွဲလမ်းတွေတက်တာမျိုးတွေရွှေဆိုင်ထားတယ်လို့သိရပါတယ်ဟုနေပြီးတော့စစ်တပ်သတင်းအမေရိကပြောသည်။အကြမ်းဖက်မင်းအောင်လိုင်းသည်နိုဝင်ဘာလ10ရက်နေ့တွင်အမျိုးသားကာကွယ်ရေးနှင့်လုံခြုံရေးကောင်စီစီဝေးနိုဝင်
မြန်မာ Rover Foran 2023ကိုတက်ရောက်ခြင်းများလှုပ်ဆောင်ခဲ့ပြီးနောက်လွင်ပါလ10ရက်မှစတင်ပြီးယနေ့ထိစေယုံတွင်သာရုံတက်တော်ကြောင်းလွင်ပါလ10ရက်နေ့မှနိုဝင်ဘာလ18ရက်နေ့ထိစေယုံတွင်နေ့စဉ်ရုံတက်ဆက်စင်ရေးများကိုအနီးကပ်ကြီးကျယ်ကွက်ကဲနေကြောင်းသိရှိရသည်လက်ရှိနိုင်ငံတော်ဝန်ရှိမြို့များဖြစ်သည့်ချင်းရွှေဟော်ခမ်းဘတ်ကျူကုတ်တိန်ဒီမုံကိုကွန်လုံဖောင်းဆိုင်ကောလင်ရီကော်ဒါစုစုပေါင်းမျိုးကုန်းမျိုးကိုတင်ပိုက်ထားကရှမ်းမြောက်ပါဝင်နိုင်ငံတော်ဝန်ကိုစစ်စခန်းပေါင်း100နီးပါးကိုတိုက်ခိုက်တင်ပိုက်ထားကြောင်းစစ်ကောင်စီတပ်ဖက်မှတရင်လိုက်အလင်းဝင်ခြင်းလက်နက်ချညံခံခြင်းတိုက်ပွဲတွင်ဖမ်းဆီးခံရခြင်းရချီ၍စစ်သားများတိစုံခြင်းများဇက်တိုက်ဖြစ်ပေါ်နေကြောင်းသိရှိရသည်အပိနောက်စင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်